မင်္ဂလာပါ။ဦးစံဘောရကူကြီးပြောတော့အရှင်အက္ခရမရခိုင်တိုင်းဒေသကြီးမြောက်ပိုင်းခရိုင်ခင်ရီစုကြေးရဆတ်တော်အိုစုအတွင်းကနေပြီးတော့ဒီကနေ့ဒီဇင်ဘာလ6ရက်နေ့တညုနေနေ့မှာဦးစံအင်းနဲ့ဓမ္မမိတ်ဆွေတွေကိုဦးစံတို့ရဲ့အနမ်းပြောက်ကာဝယ်စည်းတွေလှူနေတာတော်တော်များများလဲရှိနေပါပြီ။ဒီစည်းတွေကိုဘလို့အတုံးချမလဲဆိုတာကိုပြည်သူတွေဓမ္မမိတ်ဆွေတွေယောဂီတွေအားလုံးသောမိတ်ဆွေတွေအားလုံးတီးဖို့ဦးစံက ရှင်ပြမှာဖြစ်မယ်ဆိုတဲ့စိတ်နဲ့ဥစဉ်ရှင်းပြကြမှာလေဒီညမှာတိုင်းစိပညာရှင်နေတိုင်းစိပညာတက်ကတုဆင်းနေဟာနဝရဂရိသ္သာလို့ခေါ်တဲ့ဂရိသ္သာ5ခုကိုစောင့်ထိန်းရတယ်လူဥစဉ်တို့တ ړي လဲဆရာကောင်းနေရဲ့ထိန်းသိမ်းအပ်တဲ့ပညာဂရိသ္သာလို့လဲမြင်မိပါတယ်ဒီညမှာဥစဉ်ဘောရကူကြီးဆရာတော်အနေနဲ့ပိအနေနေ ဒီအနှမ်းပြောက်ကာဝေစည်းဟာကို블릿အနှမ်းပြောက်နေတဲ့သူတွေလည်းကြောက်ကြပါစီဒါကကို블릿ယောဂဆေးလူဥစဉ်တို့ပြောနေမိအနှမ်းပြောက်နေတဲ့သူအနှံ့ပြန်ပြီးရရှိအောင်ကြိုးစားမှလဲတဘာဝတစ်ခုပါအနှမ်းပြောက်တယ်ဆိုတာလဲအထူးမဟုတ်ပါဘူးဒါလိုပဲယောဂတစ်ခုရဲ့လက္ခဏာအင်္ဂါတရက်ပါဒါကြောင့်လੂနာတယောက်ဖြစ်ပြီးဆိုရဲလੂနာရဲ့ယာဇဝင်ယောဂရဲ့ယာဇဝင်လੂနာနဲ့ယောဂရဲ့အချီနေတဲ့ကနေပြီးတော့နောက်ထပ်ကုဆက်ယောဂရဲ့ ဖြစ်စဉ်ဒါဒီကိုဥစဉ်တို့အကဲခတ်ရတယ်လို့ဒီနေ့ကိုဖေဟာကမ္ဘာကဲယောကကမ္ဘာနိုင်အဖြစ်နဲ့ဖြစ်နေပါပြီဒီအချိန်မှာဥစဉ်တို့ဘလို့လောက်မလဲလူ디오ကန်လိုက်လို့တီသွားမယ်ဆိုရင်ကုတဲ့သူရဲ့အပြစ်ရှိတာမှန်ပါတယ်ဒါပေမဲ့လူထောင်ပေါင်းများစွာအလွတ်မဲ့မသိအောင်ကိုရတဲ့နီးနဲ့ကိုတတ်တဲ့ပညာနဲ့ကိုတိတာလေးနဲ့ဝင်ရောက်ကူညီခြင်းရတယ်ရှက်စရာမဟုတ်တော့လေစေတနာနဲ့ကုတဲ့ပညာကိုလေးစားလို့ဘောရကိုင်တာနာစောင့်ရှောက်ရေးအဖွဲ့အနေနဲ့ ပြ ễn လဲပြီးတော့မြှောက်ဝေးတာပါ။ဦးစင်းဘုန်းတော်ကွင်ကြီးဆရာတော်ကဘုန်းတော်ကွင်သာနာဆောင်ဆောင်ပြုအဖွဲ့ရဲ့ဦးဆောင်นายကဆူတယ်လို့ဒီနေ့သားငယ်သမီးငယ်ဒီဦးစင်းရဲ့အဖွဲ့ဝင်ဒီဦးစင်းကိုကူညီနေတဲ့သူတွေကหนีပြီးတော့ပန့်ပိုးလို့ဦးစင်းကခုဇီဝကဆေးအလူတော်ဆိုပြီးတော့ပြောလိုက်တဲ့အခါမှာဒီဆရာတော်ရှင်ညနေဒိတ္တကပင်းလိုက်တဲ့ဒီနာမည်လေးဟာတကယ်ကိုတန်မိုးရှိပြီးဇီဝကဆေးအလူတော်လုပ်ငန်းလေးအနေနဲ့ဦးစင်းတို့လှူနေတာပါ။လောဘချက်ဒီအများကြီးရှိနေတယ်တော့လေဦးစင်းတနိုင်ငန်းလို့ နေရအဆုံဒေးတာအဆုံကိုဥစဉ်တို့ပံပိုးနေပါတယ်ရန်ကုန်မြို့ကတော့ဘယ်လာရောက်ပြီးလူထမ်းမှုလူခံမှုနေရရှိတလို့ဥစဉ်ဗုဒ္ဓကူရင်ချောင်းကလဲအခုစတင်ချက်နေပြီတော့ဥစဉ်သားနီးတဲ့ဒေးတာတွေဒီနာအင်းစိန်တို့ဘယ်လိုမို့ပေါ့ပြီးတို့တိုက်ကြီးတို့ကဥစဉ်လာယူဖို့ရပါတယ်ဆိုတော့ဓမ္မမိတ်ဆွေတွေတည်ဆည်ခြင်းတို့ဥစဉ်လူထမ်းတဲ့နေရာမှာဟိုဆေးရရပြီးတော့ဘယ်လိုတုံးဆင်းရမလဲ။နောက်ပြီးဆေးရဖော်တယ်ဆိုပြီးတော့တနေငံတို့ဥစဉ်တို့ကရှင်းပြလိုက်တော့ ผ่อจ๋าเลยผ่อจ๋าในคามาอุซึนโนอ่ะตันเดอโออะตงบิゅดเลยตูรุอ่ะดันเดอโออะตงไม่บิゅดแล้วซีริอ่ะมหนีรออูพิวเนเลยโซบิゅดอุซึนนิโอซีริโอเปลี่ยนปุอ่ะเลยนอกซงดิซีริอ่ะอสัยผิดมะล่ะโซบิゅดจอกจ๋าเลยโซรอซีตะคุแทดเลยโซราเลยโหซีปัญญาอะยะล่วยม้าตวายอะลุงดุกะยกไหนน่ะมันดุลุสนิตะจะไอ้ลุม้าเนี่ยเอาเปลี่ยนเลยกุตะลุเปลี่ยนเลยยอเช่ပြီးတော့ตုံးฉันยะแม่เลยโซเนาะอุซึนโนโหซีเนี่ยลาหน้าไม่ผิดอะ ผู้ซ้าปิ๊ดอูซึนติ่มญาตปี้ณีบาเดดีเนียมาหอบบีซีพอเยหลูบักกะสะนิดจะตองญาเลซีพอเรอเนี่ยอะกงกาวเนอูซึนโนซีปยาตองมาเบณางะญาลาเดอิงลิชซีปยาหลูเบคอวะเมดินิซีปยาดิยองซงชีเดญูซงชีเดซีอาวนเนเลญูซงชีเดดิคามาตายยิงซีปัญญาโลงวะติ่มญูปยอกกวยตวาเดซอรอตายยิงซียาเลซีตรงงะไดดิอิงลิชซีดิมะปอเกียนอะไดอะกุรอดิลูนาเนตายยิงซีเนะ အဲ့နိုင်ငံညာအင်္ဂလိပ်စီးရဲဂျားတဲမှာလူနာရဲ့အသက်ကိုကဲတော်ကိုတယင်းစီလေကဲချင်းနဲ့လူနာကိုကဲလို့ရနိုင်တဲ့အခြေအနေဖြစ်လာတယ်။ဒီအခြေအနေကိုအစဉ်တောကကုညီတဲ့အနေနဲ့ရှေတော်န်တိုင်းတယင်းစီကိုလှိလာလိုက်စားနေတဲ့သူတွေရဲ့မေတ္တာစီနာတွေကိုအစဉ်တောကပန်ပိုးတဲ့အနေနဲ့ကြောက်ွယ်သွားပြီးဖြစ်တဲ့တယင်းစီတွေကိုလည်းပြန်လေဖော်ထုတ်နိုင်အောင်နိုင်ငံတော်နင်းနယ်အရေးကြီးတယ်။ဒါကြောင့်အခုအစဉ်ဒီပြောတဲ့စီးရဲလေ ရှိလေတုံးစီဖြစ်သလိုအိမ်တုံးဆားတို့တခါရကမရဲ့အိမ်မိတ်ဆွေမြားရဲ့အိမ်ဆီယဝံဆီယမအိမ်မတော်အိမ်တုံးဆားလည်းရှိသလိုခုနကလည်းရန်စိမ့်ရလည်းရှိတာပဲဒါလိုပဲဒုတ်သားတို့ဇဝက်သားကိုလည်းရှိတာပဲထားကြအောင်ဇဝက်သားရရန်စိမ့်ရဇဝက်သားရဆားရယ်ဦးဦးစင်းတို့လူတိုင်းဆားတဲ့ကို့မှဆားတဲ့ထုံလူပဲဒီပစ္စည်းကိုဦးစင်းတော့မှဖြစ်မနေရော့ဆက်ပြီးအတုံးချတဲ့နေရာမှာစနစ်တကြားရော့ဆက်ပြီးလိုက်တဲ့သဘောပါပဲ အဲ့တော့ဘလို့သုံးမလဲဟုတ်ပြီဥစဉ်တော့အခုဒီယာလေးကတော့ရံစိမ့်နဲ့မဟုတ်ဘူးဇဝက်တာနဲ့ဇဝက်တာရံစိမ့်ရထုံးထုံးရမှာစက်ထားတဲ့ဆေးနဲ့မတူပဲတချို့ကဒီရှူသေးကိုစားပစ်ကြတယ်ဥစဉ်တော့ဒီမှာဆေးဘူးလေးဒီအများကြီးရှိနေတယ်ဆိုတော့ဒီဘူးလေးတွေကနှောက်တက်လို့ရအောင်ဒါရှူသေးလေးပါအဲဘူးကုန်လေးတွေလည်းဒါဆိုအခုဒါဒီကနေ့ဥစဉ်ကိုလာလူသွားတဲ့ဘူးလေးတွေပါ အူဒီဟိုင်းလူတဲ့ဘူးဒါလိုပဲအူစင်းတို့အရင်တော့အရင်တော့ကဒီတက္ကရာကိုနေမျိုးဥတို့ဖြတ်နေအခါမှာဒါနဲ့ရတဲ့ဘူးတွေဝဲပြီးတော့ရတဲ့မိင်းနဲ့အမြန်ထက်ပြီးနေရလူတနိုင်ငံလုံးကိုအူစင်းကပြန်ပြီးတော့ပြန်ဖြန့်လို့အူစင်းရှင်းပြလိုက်လို့ဒီမှာတနိုင်ငံလုံးမှာရရှိသွားတဲ့အခါမှာအကြီးကြီးကဘူးလေးတွေရဲ့တဘာဝဟာအကြီးကြီးကရှူဖို့ပါရှူတဲ့နေရာမှာဘလို့ရှူမလဲဒါအကြီးကြီးပြီလူနာရဲ့အခြေအနေနဲ့လူနာကိုရှင်းကတဲ့နေမှာ ဒီစ ೇನೆ မလဲへဒီရှူသေးကိုစားသေးဖြစ်နေစားဖြစ်တဲ့လူတွေလဲကြားပါတယ်ဘုံဘုံတွေ့တော့နည်းနည်းတော့စားမိပြီဆိုတာထုံမယ်ဘာမှမဖြစ်ပါဘူးထုံပေါက်တဲ့သဘောညャရင်တော့ဘယ်အရာမှမကောင်းပါဘူးဓမ္မမေစုရေအနေနဲ့ဥစဉ်အခုရှူသေးလေးကိုရှူပြမယ်အရေးကြီးတာလက်ကမှုံငနေဖြစ်တဲ့ငယ်လေးထီပေါက်သွားတယ်အလောက်တန်ဖိုးရှိတဲ့ဆေးရဲ့အည်အသွေးတန်ဖိုးရှိတဲ့ဆေးရဲ့အနှစ်သာရကိုဒီလိုငယ်လေးပေါက်လဲလို့ခေါင်းကြည့်သွားတဲ့ဆိုရင်ဒါဟာအナンပြောက်ကာွယ်စည်းပါ ဒီကနေ့ကိုဗိယောကကြောင်းအနှမ်းပြောင်းနေတဲ့သူတွေကိုပထမဆုံးပြောချင်တာကနိဿယကျက်မယီဌာနနိဿယအုတ်ချုပ်ရေးဌာနတွေပေါ့ချက်ချင်းအကြောင်းကြားပါ။အာဒီဆေးတွေရလာပဲငါတို့တော့ဒီဗိုလ်ရကုံကြီးကလှူလိုက်လို့မလောက်ပါနဲ့။ငါတို့တော့ဆေးတွေကြိုရနေတာပဲဆိုတော့ကိုဘကိုတိတ်တိတ်ခလီမလောက်ပါနဲ့။ကိုတိတ်တိတ်ခလီလှုပ်တာအရင်ပြူကိုယ့်အိမ်မှာရှိတဲ့လူကြီးတွေအသက်ကြီးတဲ့ပုဂ္ဂိုလ်တွေသူတို့သွားပြီးတော့ထိခိုက်နိုင်ပါတယ်။အဲသူတို့ရဲ့အသက်အန္တရာယ်ကိုစိုးရိမ်ရပါတယ်။ ပေါင်းပုံရတော့နေလိုက်ပြန်တယ်ကျန်တဲ့လူကြီးတွေကူတွိုင်းရင်ကျမကြီးချွတ်တဲ့သူတွေထိကြိုက်ပါစို့လို့ဒါကျမကြီးဦးဇိနာဌာနကျန်ဦးဇီးရနေပြီးတော့ဒါမှမဟုတ်ဆောင်ဝင်နေရမလို့ညွန်ကြက်နဲ့အညီကျမကြီးဌာနရညွန်ကြက်နဲ့ညီအဲလောရူဘော့ဥပဒေနဲ့အညီလှုပ်ထားတဲ့တဘောတွေဟာဒီစီမင်းစည်းကမ်းတွေကိုလိုက်နာဖို့လိုပါတယ်။အဲဒါကြောင့်မိသူမဆိုးအနမ်းပြောက်ပြီးသက်ဆိုင်အောင်ဆက်သွေရမယ်။နောက်ပြီးကျမကြီးချွတ်တဲ့လိုင်းအကြောင်းကြားရမယ်။ အဲကဘယ်လိုဘယ်ရှိသွားလို့လဲတခန်းနေသွားတာမဟုတ်ပါဘူးဒီယောဂဖြစ်သွားလို့လဲအခုနော်လိုကွာရန်တင်းစင်တယ်မှာအရင်ကဆို30ရက်နေရတာအခုဆို9ရက်တို့13ရက်တို့အမျိုးမျိုးပေါ့လူနာရဲ့အခြေအနေနဲ့ဖြစ်လာတဲ့အခြေအနေနဲ့နောက်ပြီးတော့ဆန်းတက်လို့ရရှိတဲ့လူနာအခြေအနေကြည့်ပြီးတော့ဖော်မောင်းပြောကျင်တာတော့ဒီရှူသီးလေးကိုဘယ်လိုအသုံးချမလဲဥစင်းတော့ကတော့ရှင်းတယ်လက်ကိနေခေါကွာရှူပါသုနောက်ဆုံးရှူနိုင်လာပြီအဲ့လိုရှူနိုင်လာပြီဆိုဝေါ့အဆောက်တစ်ခုလုံးပြည့်သွားအာရမယ ຊູຢູ່ວ່າອັດແອອ່ອງຖາຍແຫ່ນດີນີ້3 4 5 6ອັດແອອ່ອງຢີບາອັນນີ້ຢີໄລ່ດູອຈိန်20ອຈိန်30ອຈိန်50ອຈိန်ໄດ້ຍ້ານໆອ່ອງຖາຍແຫ່ນດີອສົກແທ້ໂຕດີອງຸ່ຍດີອະກົງລຸຍຍောက်ປີຫຼောက်ໂກ່ແລະອົກຊີເຈນໂກ່ແລະອສົກກະບໍ່ລົເລົ່າໄນແຫຼະດີຜູ້ສານະໂກ່ຂານາກູແດມມາຊິນິແດດີປູ້ຕັດແດອະໂມນຽມຄໍລໍໄດກາໂຕຢີແດມມາຕົມແຫ່ນຄໍລໍຣິນພ່ອຍແດສະນຍັງຢີ โยกาบุรีဖြစ်တဲ့ဝန်ကൈบุรีဒါ ਉਹ ကကချုံပြူရေပိုက်ကြီးရတော့ဦးစင်းတို့မကွေးမှာဆိုရင်လည်းဒီလိုပဲဒီရေဖြန်းဖြွေးဌာနကလိုရင်းတွေထည့်ပြီးတော့လူတွေကျဲမာကြီးအဲ့အတွက်သတိထားပြီးတော့ဒီရေတွေစီးတွေထည့်ပေးကြပါလေအဲ့လိုစီးတွေထည့်ပစ်လိုက်တဲ့အခါမှာလူတွေအလုံးကဒီရေတွေတောက်ပြီးတော့ခန္ဓာကိုယ်ထဲမှာလူကိုဥပပေးမယ်ဝန်ကൈဝန်ရှောဒါမို့ကာလနာအမျိုးမျိုးကာကွယ်နိုင်ပါလေ ဒီလိုပါပဲအဲ့လိုကလိုရင်းကဒါအမိုးနီယမ်ကလိုရိုက်ဖြစ်တဲ့ဇဝက်တာအနံ့ဆိုတာကို့အိမ်မှာမိပါရီရတောင်မှာပဲထုံလေးနဲ့ကွာအေးမင်းရက်ဆားလေးနဲ့ဆိုတာရက်ဆားမှန်နဲ့ဇဝက်တာပွားပါရတယ်ဒါကြောင့်ဒါလူတိုင်းစားရပစ္စည်းပါပဲအဲ့ဒါလေးနဲ့ရှူလိုက်ခေါင်းကိုကြည်သွားတာပဲဆိုးတယ်လို့ဓမ္မမိတ်ဆွေများအနေနဲ့ဒါလေးကိုရှူ휘ဆိုရင်တာမန်မဟုတ်ဖဲဦးစင်းကတော့ဝိပဒနာဓမ္မဖြစ်တော့ခနာနာနီးလို့ခေါ်ပါတယ်ဒါလေးကိုအဲ့လိုရည်သွင်း ရင်ရင်တဲ့စကားပြောရင်တော့အတန်ငူနံဘက်နဲ့ရည်သလိုဘလောက်ထိရည်နိုင်လဲကြာကြာရည်နိုင်တဲ့သူကပိုချမ်းပါတယ်အဲ့လိုတနေ့ို့မနေ့ပိုင်းနေ့လယ်ပိုင်းညနေပိုင်းအချိန်တိုင်းလုံးမှာယောဂမှာဖြစ်နေပြီအဲကိုကူရင်အနမ်းပြောင်းနေပြီဆိုဓာဟုသာတောက်လျှောက်ရှိပါပေးကြတယ်အဲ့လူမှာတိယောဂမကူနိုင်ဘူးဥစဉ်တို့တုံးတတ်တယ်ဟုတ်ပြီယောဂရှိရင်လဲပေးလာနိုင်တယ်ဟုတ်ပြီယောဂဖြစ်နေရင်လဲတက်တာနိုင်တယ်ဒါဟာဥစဉ်တို့ရှူသေးပါဒါကြောင့်ဘူးလေးတွေရောင်စုံတဲ့ ဘူးမျိုးလုံးထုတ်တော်လဲဒါလို့ဘူးလေးတော့ရောင်စုံလေးနဲ့ထိတ်ပေးတော်လဲရတဲ့ဘူးကုံကအမြန်ဆုံးတောက်တော့ရှာဟုအခုဆိုရင်ဥသိန်းလေးဒီဘူးလေးရှားတာတယ်အခုဒီဘူးလေးတွေပေးတယ်ဈေးနှုန်းကမှဥသိန်းမကြည့်ပါဘူးလှူတဲ့ဥသိန်းတို့ရဲ့ဒါနာဟာဒီဘူးကုံရဲ့ရှူတဲ့အပေါ်မှာရှူနိုင်မှုအတွက်ဒါလေးတမင်ထည့်တာပါပထမဆုံးပြောချင်တာတစ်စားသေးမဟုတ်ပါဘူးစားတော်လဲအန္တရမဖြစ်ပါဘူးဘယ်အရာမှအများကြီးမစားပါနဲ့နည်းနည်းပဲစမ်းကြည့်ပါတော့ကြာကြာတအားစားလိုက်လို့ရှိရင်အန္တရဖြစ်မှာဆိုလို့ အမှဆိုပါဘူးစားတောင်တံမြက်ရည်တည်းနဲ့နည်းနည်းစ ਾਇ ရင်တော့ခြုံသွားပြီးမှနည်းနည်းလေးစားပူများသွားရင်တော့ခါသွားတယ်နံသွားတယ်စားတဲ့ဘောကကဘာလုံးမှရှိတယ်ပြာဓာတ်တွေစုနေတယ်နေရာပဲဒါကြောင့်အလွန်ဆိပ်ပဲဝင်ပါတယ်ဒီလိုပဲဇဝက်သားဖြစ်တဲ့အမိုနီယံကလိုရိုက်ကလည်းဆိပ်ပဲဝင်ပါတယ်ဒီလိုပဲသစ်ပင်ကြီးကြိုက်တဲ့ဒီရန်စင်းကလည်းအလွန်ဆိပ်ပဲဝင်ပါတယ်ဒီလိုဆိုရင်ဦးဇင်းတို့စားသေးကိုပြောပါမယ်ဒါကတော့ခန္ဓာကိုယ်ရဲ့အင်မြူတွေတက်တယ်လို့ ဒီသတုပညာ ਤਾ ဆိုတဲ့၄ပါးသောခြေကိုချက်တာဟာအင်းစမပညာမှာလည်းသတုပညာ ਤਾ ရှိတယ်။ဒါလို့မဲအကိယဓာတ်ပညာမှာလည်းသတုပညာရှိတယ်။ဒါလို့မဲခုနကဟိုဗမာဆေးဆရာတွေမှာလည်းဒါရီဓာတ်ဆေးလို့ခေါ်တယ်။လူလို့ပြန်တိတ်ပြင်းတယ်။တအားထက်တယ်ပေါ့။ဒါပေမဲ့အင်္ဂလိပ်ဆေးနဲ့ရှင်းလာတဲ့အခါမှာဒီအင်္ဂလိပ်ဆေးဥပဒေတွေကလွှမ်းမိုးပြီးတော့တိုင်းရင်းဆေးမှာမတုံရတော့လောက်လိုက်တဲ့အခါမှာ ဒီတဆီည ார ီอ่ะเปี่ยวตะหลอกช้าหนีบิมะไก่เยร่ออึไอ้ร่อไก่มาสวนแลเสียไก่สุบิหลูในออกอะต้องมะคันร่อเปลี่ยนตั้วจิร่อโกยอีเนี่ยอ่ะซ่าละดีซ่าเปโกยอีเนี่ยอ่ะตะจาละดีตะจาเปอารုံอ่ะเคมิคนี่ผิดติหลูอารုံอ่ะดัสซี่นี่ผิดได้ด้วยตုံးได๋ยินซีบาไอ้ตรงซีดิบาดามีบ่จองตုံးปิซีดิบาดาซีแบบวนอองตုံးรู้ยาบาละโทดรอุบรีเนี่ยตาลไล่เดะอาคาจ่อโกยอิงตုံးซีดอง ကုမမဖြစ်နိုင်တော့ဒါပေမဲ့ဒီညမှာဘာကွာလဲဆိုတော့ဇီဝਾထုတ်ထုတ်တဲ့ညပညာတွေလူးလာတယ်။ဇီဝာမှာ dry ဖြစ်တာ wet စတာစူတာခြောက်တာမှုန့်တာကျန်းတာဒါလေးကိုကြည့်ပါဒါဥစဉ်တို့ဟိုဗௌဒဂုဏ်သင်တနာဆောင်းချော်အဖွဲအာနေပြီးတော့စေးနာထားပြီးတော့ဖြတ်နေဆိုရင်ဒီမှာကြည့်ရင်ဒါလေးကတအားမှုန့်နေ။အဲ့တော့နင်းညောင်ဖြစ်တယ်။ဒီကောင်းရောဓာတ်ကြံနည်းနည်းကျန်းတယ်ဘလိုဖြစ်သွားလို့နည်းနည်းလီအစီဒီကျန်းတယ်လို့ ဘာဖြစ်လာလဲဆိုတော့အယောင်ကหนีနေတယ်တကယ်တော့ဒီကောင်နေနေလီပိုးဆူနေတယ်ဟုတ်ပြီမဆူဘူးခြောက်တယ်ဒါမှအမှောက်ကတော့မဖြစ်သေးဘူးဒီလိုမှုန့်သွားရင်တော့ဒီအယောင်နဲ့ဒီပုံစံတူသွားမှာပါဓမ္မမိတ်ဆွေတိဖို့ပါအဲ့ဒါဒီအယောင်အောင်နေနေဆူတယ်နောက်ပြီးသူ့ကြိုတာဟာတန်တယ်ဦးအသည့်ဖြစ်တယ်လို့ယူဆရတယ်တန်တယ်ကနေနေနေလီသူ့ကမဲတယ်ဒါလေးလဲပါနိုင်တယ်ဒီလိုမဲနောက်ကြိုးတူးတာလေးဖြစ်နိုင်တယ်ဒါကြောင့်အကိယပညာဖြစ်တဲ့အတိုင်း ကွာမိဟိုထိန်းကစားတာဖြစ်တဲ့အတွက်72ဆ24ဆ36ဆဒါကိုထုံးတဲ့ကိုပြန်ပြီးမန္တာဖြစ်တဲ့အတွက်ဒီနေရာမှာလဲခုနကလူအိမ်သုံးစသည်ရေထဲမှာပြောင်းဝင်มาတယ်ဟုတ်ပြီဇဝက်တာသည်ရေထဲမှာပြောင်းဝင်มาတယ်ဒီလိုပဲရန်စင်းသည်လည်းရေထဲမှာပြောင်းဝင်มาတယ်သူတို့အားလုံးရေထဲမှာရောလိုက်တကမှာပျော်သွားတဲ့ရေကိုပြန်ဂျိုလိုက်တော့ရေတွေအကုန်ဆေးတွေရေဂုံတက်တီးတွေ့ ကခုချင်းကုန်တက်တီ4ပါလုံးပေါင်းပြီးသားအီယော။နောက်ထုံးရင်နဲ့တခါ3ပါလုံးကိုထုံးရင်နဲ့မှာထပ်ပေါင်းတော့ထုံးရဲ့ကယ်စီယမ် OH ဆိုလိုလို့ပဲထုံးရဲ့ရတာနဲ့ကယ်စီယမ်မှာပေါင်းလိုက်တော့ညီကြီးထပ်ဖြစ်တယ်။ကယ်စီယမ်မှာပေါင်းလိုက်တော့ဒီဟာလေးမျိုးပေါင်းထားလို့စတုပညာပါလို့ခေါ်သလိုဒါတေသောငိမ့်နဲ့ရမ်းသိပညာပါပဲ။ရမ်းတေသောငိမ့်ပညာလို့ခေါ်ပါတယ်။ဆိုတော့ဒါလူမှ အ oh, wow. ိုဘောင်းတမちょလူမအွှဲအဲ့ဒါဓာတ်ကိုတတ်တာချွန်နေတာဒါကြောင့်ဒါနဲ့မီးရှို့ပြီးပေချာလုံနိုင်အဲ့ဒီဓာတ်ကိုနိုင်ပြီးတော့ဓာတ်တီသွားရင်ကိုလိုချင်တာအောင်လေလို့ခေါ်သလိုဒါဖို့ထွေးနေမှာတုံးတယ်လူအခုလူတွေမှလည်းခြွဲထားတယ်ခြွဲထားတာတရားလားအဆုတ်ကလာတာအဆုတ်ကအခုပြောနေကကိုပြယောဂအဆုတ်တွေပြက်ပြီးသေကြတာအင်းအဲ့ဒါလေ တပ်ကွန်နဲ့ ਉਹਨੂੰ ਢਿਕੌਨ ਨੇ ပြန်တိုက်တာဥစဉ်သဘောတရားကိုရှင်းပြတာပါအဲ့တော့ဓာတ်ကွန်နိုင်လို့ဟိုချော်ဖြစ်စီတဲ့ဒီပစ္စည်းဟာခြွဲကူဖြစ်စီတဲ့ခန္ဓာကိုယ်ကပစ္စည်းအို